ဆရာကြီးမင်းသင်္ကြန်ရဲ့မမကြီးဆိုရက်မိမတယောက်နဲ့မမကြီးဖန်ပေးသောဓမ္မမှုတစ်ခုဆိုရက်ဝိတ္ထုဓိုလေးနှစ်ပုဒ်ကိုတင်ဆက်ထားပါတယ်ရှင်။ဤဝိတ္ထုဓိုများကိုဖတ်ရှုခွင့်ပြုပါရန်လဲဆရာကြီးမင်းသင်္ကြန်နဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။မမကြီးဆိုရက်မိမတယောက်တနေ့တွင်ကျွန်ုပ်သည်ရေကျော်ဘက်တွင်ရှိသောဂူပမောင်နှံမောင်နှမတစုစုပေါင်းနေထိုင်သည့်အမွေဆိုင်ကျွန်းအိမ်ကြီးတစ်လုံးစီသို့ရောက်ရှိသွားလေသည်ထိုအိမ်တွင်မဟာဇန်သောမိမကြီးတဦး၏ထပ်ပုံကိုလည်းတွေ့ရ၏ကျွန်ုပ်သည်ထိုပုံကိုကြည့်ပြီးနောက်ကိုဘမောင်၏ဒီပုံကစေးသားအတော်ကောင်းနေဗျရိုက်ထားတာကလည်းတော့ကိုချိုးကြတယ်ဗျဘယ်သူထပ်ပုံလဲဗျခုမိလိုက်တော့ခါကိုဘမောင်ကဒီထပ်ပုံကဟိုခေတ်ကနာမည်ကြီးတဲ့ဒီအဟူကြာဆိုတဲ့ထပ်ပုံတိုက်ကရှိုက်တာဗျဓာတ်ပုံတွေကမိမကတော့ကျွန်တော်တို့အားလုံးကမမကြီးလို့ခေါ်တယ်သူကကျွန်တော်တို့အားလုံးထက်အသက်အရွယ်ကြီးတယ်ပညာဘိုးသူတလည်းပြည့်စုံတယ်ကူစရာရှိရင်လည်းအမရင်းလို့ကူညီတယ်ဒါကြောင့်ကျွန်တော်တို့ဘောင်နှမတစုကတော့သူ့ကိုမမကြီးလို့ခေါ်တယ်ဗျငယ်ငယ်တုန်းကတော့အတူတူလိုကြီးပြင်းလာတာပဲမမကြီးရဲ့မိဘကတော့ပတ်စံချမ်းသာတယ်ဗျသူ့အဖေဦးစိတ်ကဲကတော့တိတ်ပြီးမြန်မာဆန်တယ်ဗျမမကြီးအပြိုပေါက်အရွယ်လောက်ရောက်တဲ့အခါမှာသမီးကိုသူများစော်ကမှာဆိုလို့ဆိုပြီးရှမ်းပြည်နယ်ကတိုင်းဆရာကြီးကိုပင့်ပြီးတိုင်းတင်ခိုင်းတယ်။တိုင်းတင်ပြီးတော့တခါတထုံဘက်ကပုံအိုးလက်ဝေဆရာကြီးတယောက်ပင့်ပြီးလက်ဝေတင်ခိုင်းပြန်တယ်။မမကြီးကမိမတံမဲ့လက်ဝေကောင်းကောင်းထိုးတတ်တယ်။ပြင်းလို့ကစားပြန်ရင်လည်းတခြားဟာမကစားရဘူး။မြန်မာစစ်တူရင်ထိုးရတယ်။ဆရာနဲ့ဘာနဲ့အကြနာတင်ထားတာမမကြီးကပင်ကိုညာကလည်းကောင်းစစ်တူရင်ကလည်းထိုးတတ်တယ်ဆိုတော့အလွန်ထက်မြက်တဲ့မိမပေါ့ဗျာအလွန်လဲကွက်ကြော်မြင်တတ်တယ်ဗျစာကလည်းသိပ်ဖတ်တာဗျအင်္ဂလိပ်စာကလည်းတတ်တော့အင်္ဂလိပ်စာအုပ်မြန်မာစာအုပ်စုံအောင်ဖတ်တယ်ဗျတနေ့မှကျွန်တော်တို့ပေါင်တမတွေဇက်ပွဲသွားကြည့်တယ်အဲ့ဒီမှာမမကြီးတဲ့ပါတယ်ဗျဇက်ထဲကယတိကညဘက်မှာမူးပေါ်မော့ပြီးတော့နတ်ခတ်ကိုကြည့်တယ်တဲ့ကြည့်ပြီးတော့သူတပီကိုဒီတားမီကိုအုပ်ချုပ်တတ်ပြီးရင်နတ်ရွာဆန်ကန်တော်ကုန်မီกว่าတယ်အဲ့မှာကျွန်တော်နည်းနည်းမျက်စိလဲသွားတယ်နတ်ခတ်ကိုလူတမန်မျက်စိနဲ့မော့ကြည့်လို့မမြင်ရဘူးဆိုတာကျွန်တော်သိတယ်ဒါကိုပွဲတဲကယတိကမိုးပေါ်ကိုမော့ကြည့်ပြီးပြောတယ်အဲ့တော့ကျွန်တော်ကမကြည့်မနှက်ဖြစ်သွားတယ်ဒါကိုမမကြီးကသိလိုက်တယ်အဲ့တော့မမကြီးကဘာပြောတယ်လဲဆိုရင်မောင်ပါသိရင်ယတိကြည့်တာနတ်ခတ်ကိုကြည့်တာမဟုတ်ဘူးခေါနစင်ကျဲကိုဟော်ဒီလိုမှတ်ရတယ်ကွမဆက်တက်လေတဲဦးကျွေးအဲ့မှာသူတော်တို့မြင်အောင်ပြောရမယ်ဆိုလို့ရှင်အာရောက်ရောက်ချိုလီလိုမျိုးပက်ပက်လန်လန်နေရဲ့ပုံလေးအဖျားလေးကနေစာမယ်မဆက်တက်လေပါစားပုံဟိုဟိုဇုံးနေရာလေးကနေလက်ကင်နေရာလေးဒီရောက်သွားတဲ့ပုံစံပေါ့အဲ့ဒီခေါနစင်ကျဲကိုကြည့်တဲ့အခါမှာမှိန်နေတဲ့တလုံးကဒုက္ခပေးတာပဲဦးဆိုတဲ့တလုံးမှရင်ဦးကတနည်းကနေမဟုတ်လားအကြီးကဲဘယင်ကံကုံတာပေါ့ခေါနစင်ကျဲကိုကြည်ပြီးတော့အဲ့ဒီလိုအဟောထုတ်တာဒါပေမဲ့အလွယ်ပြောတော့နတ်ကတ်ကိုပဲပြောတာပေါ့လေတကယ်အဟောထုတ်တာကတော့ခေါနစင်ကျဲကိုထုတ်တာပါခေါနစင်ကျဲကတော့တမန်မျက်စိနဲ့မြင်နိုင်တယ်လေလို့မမကြီးကကျွန်တော်ကိုရှင်းပြဘူးတယ်ဒီချက်ကိုကြည့်ရင်မမကြီးကအတော်ကိုလိလာထားတယ်ဆိုတာသိတာပါတယ်တခါမှလည်းအိမ်မာကြီးတဲ့ခြေကားရဲ့ဘက်ထရီကိုပျောက်သွားတာကိုကျွန်တော်တို့ပြောနေကြတော့မမကြီးရောက်လာတယ်အဲ့တော့မမကြီးကကျွန်တော်တို့ကိုမေးတယ်ပြောင်မှန်းဘယ်တုန်းကတည်တာလဲတဲ့ကျွန်တော်ကအခုပဲတည်တယ်လို့ဖြေလိုက်တယ်အဲ့တော့မမကြီးကဒီနေ့ကတနင်္ဂနွေနေ့ပဲတနင်္ဂနွေနေ့ဆိုတော့အိုချင်းဟာဥတကေအိုတနင်္ဂနွေနေ့မှာပစ္စည်းပျောက်တော့ကျင်ယာအရှိကအရက်မှာရှိတဲ့ဥတကေရှင်နီနိုင်ထိုးပစ္စည်းရှိလက်တန်းနဲ့ဒါကြောင့်အရှိဘက်မှာရှိတဲ့မြောင်းနာကိုသွားပြီးရှာတော့တကူဟာမနိုင်လို့ချပြီးသွားတဲ့သဘောရှိတဲ့ဘက်ထရီအိုးကိုပြန်ရတယ်ဒါကိုကြည့်ရင်မမကြီးကလော်ဂီပညာကိုလည်းတော်လေးတီးမိခောက်မိတယ်ဆိုတာထင်ရှားတယ်အဲ့ဒါနဲ့ကျွန်တော်တို့လည်းတင်ပေးပါဆိုအဲ့ဒီလင်ကားလေးတင်ထားလိုက်တယ်တနင်္ဂနွေအိုချင်ယာဥရိကေတနင်္လာကြာကန်သူဝနေအင်္ဂါစိတ်တူဤဂူပေဗုဒ္ဓဟုလှတိတာဂါမေကြာသာပရိပြောရွှင်စွာပမ္မတိတောက်ကြတင်တို့မောင်မက်ကြီးစနေတို့ဆောင်မန်အာသနီတဲ့မကြာခဏဆိုသလိုပဲပစ္စည်းပြောက်တွေကိုအဲ့ဒီနီးနဲ့တွက်ပေးလို့မှန်ဘူးပါတယ်ဟုကိုပါသိန်းကကျွန်ုပ်အားပြောပြလေထို့ကကျွန်ုပ်က
ဆက်ပြောပါအောင်ကိုပါတင်ရဲ့ခင်ဗျားတို့မမကြီးအကြောင်းကလည်းအတော်စိတ်ဝင်စားဖို့ကောင်းလာပဲဟုကျွန်တော်ကပြောလိုက်ရာကိုပါတင်ကမမကြီးအကြောင်းပြောရမှာမောပါဘူးဗျာဖြတ်ထိုးညံလည်းအလွန်ကောင်းတဗျာဆက်ဆက်တွေးခေါ်တဲ့ညံလည်းအလွန်ကောင်းတဗျာမှန်ညံလည်းအတော်ထူးတဲ့မိမပါဗျာတတိကောင်းလိုက်တာကလည်းမပြောပါနဲ့တော့မိမဖြစ်ပြီးတိုက်ဆွမ်းရီကလည်းအလွန်ကောင်းတယ်ခင်ဗျာတခါမှကျွန်တော်တို့ဖျားဖူးသွားကြတာမမကြီးလည်းပါတယ်ခင်ဗျာလန်းကရွာတရွာရောက်တော့ထမင်းဆိုင်မှာထမင်းဝင်ဆိုင်နဲ့စကားမြကြတာအဲ့ဒီကရွာသားတယောက်ကအတော့ကိုစွာတယ်တောင်းမန်နေတဲ့ဂျာကရှေ့ကိုတိုးလာတယ်အဲ့တော့မမကြီးကအဲ့ဒီလူရဲ့လက်ကိုဆွဲတယ်ပြီးဂိုင်ပေါက်လိုက်တာအဲ့ဒီလူခွေးကြကြပြီးပက်လက်လန်းကြီးဖြစ်နေတယ်အဲ့ဒီတော့မမကြီးကအဲ့ဒီလူရဲ့လက်ပင်ကိုချက်တော့နဲ့နင်းထားပြီးဒီကအမျိုးတွေရှိရင်လာတောင်းမန်ကြတောင်းမန်နဲ့သူမရှိရင်တော့လဲဘင်းကိုနင့်ပြီးတက်ပြစ်လိုက်မယ်တက်ပြစ်လိုက်မှတော့လို့ကျိန်းလိုက်တော့မှအဲ့ဒီလူရဲ့အမေနဲ့အမကထွက်လာပြီးတောင်းမန်နဲ့အဲ့ဒီတော့မှမမကြီးကလွတ်လိုက်တာအဲ့လိုမိမမျိုးပြဟုကျွန်တော်အားကိုဘသိန်းကရှင်းပြလေသည်တခါတွင်လဲကိုဘသိန်းတို့မောင်နှမနေတော့ကျုံအိမ်ကြီးကိုဓမြတိုက်ရန်အတွက်ဓမြများကဝိုင်းပူးလေတို့ရရင်ရက်ွက်ကောင်းသောကြောင့်ဓမြများထွက်ပြေးရ၏ထိုးထိုးထွက်ပြေးရရင်ဓမြတဦးဤခါးကြားတွင်ထိုးထားသောစေးတံတလဲကြ၍ကျန်းရင်ခဲ့၏ထိုးစေးတံကိုကြည့်၍မျိုးမျိုးထင်မြင်ချက်ပေးကြ၏မမကြီးကလည်းထိုးစေးတံကိုသိချစွာကြည့်ပြီးလင်ဒီစေးတံပိုင်ရှင်ကအတော့ကိုတန်မာတဲ့လူပဲသူ့စေးတံကိုလည်းသူအတော်မျက်နှိုးပုံရတယ်ဒီစေးတံကတခါကကြပြီးကျိုးသွားပုံရတယ်အဲ့ဒါကိုပရိမာမိုးချိုးနဲ့ပြန်ကုတ်ပြီးတောက်နေတာဒီစေးတံကိုတော်တော်မျက်နှိုးပုံရတယ်ပြန်ကုတ်တဲ့မိုးချိုးသွားပေါ်မှာလဲ MD ဆိုတဲ့စာကလေးနှလုံးထိုးထားတာတွေ့ရတယ်။မင်းတင်လားမာတင်လို့ခေါ်ရမလားတော့မဆိုနိုင်ဘူး။ဈေးတန်အမီးကိုသွားနဲ့ကြိုက်တောက်တတ်တဲ့လူပဲသူကြိုက်ထားလို့ဈေးတန်မှာခြိုက်နေတာလဲတွေ့ရတယ်။အပေါက်ကလေးတွေဖြစ်နေတာလဲတွေ့ရရဲ့။အဆွဲနေရာကအခြိုင်ကလေးကိုကြည့်လိုက်တော့ရွှေရောင်နေရာကလေးတွေ့ရတယ်။အဆွဲကိုရွှေသွားစိုက်ထားဟန်တူတယ်။ရွှေသွားဆိုင်ထားတဲ့သွားပေးကတော့ကျုပ်ပင်နေပုံရတယ်။စေးတံမှာခြိုင်လည်းမတွေ့ရဘူး။အရာလည်းမတွေ့ရဘူး။နောက်ပြီးစေးတံပိုင်ရှင်ဟာဖြစ်ကြတဲ့ဇန်စေးကိုဝယ်ပြီးတောက်တာမဟုတ်ဘူးနော်။အကောင်းစားစေးတံတောက်စေးကိုမှတောက်တာ။စေးတံမှာကတ်နေတဲ့စေးမုံကလေးကိုနမ်းကြည့်တော့ Captain Black ဆိုတဲ့စေးတံတောက်စေးဖြစ်နေတာကိုတွေ့ရတယ်ဟုရဲရာရှိကိုပြောလိုက်ရ။ရဲရာရှိကခင်ဗျားပြောတာတော့ဟုတ်ပါပြီ။အဲ့ဒီလိုလူကိုဘယ်မှာရှာရမလဲဆိုတာသာမသိတာခက်သေးတယ်ဗျဟုပြောလိုက်လေမမကြီးကဒီလိုစေးတံတောက်စေးမျိုးဆိုတာကဆိုင်တိုင်းကဝယ်လို့ရတာမဟုတ်ဘူးလေစကော်စေးနောက်ဖက်တန်းကစေးတံတောက်စေးရောင်းတဲ့ဆိုင်မှာထိုင်ဆောင်လိုက်နှစ်ရက်မဆောင်ရပါဘူးဒီလိုရောက်လာမှာပါဟုပြောပြလေထို့နောက်မမကြီးလည်းရဲကိုမပြောဘဲထိုဆိုင်သို့သွားရောက်ကကိုယ်တိုင်ဆောင်လေနှစ်ရက်ခန့်ကြာလင်အသက်50နီးပါးထွားထွားကြိုင်ကြိုင်တန်တန်မှမှ Captain Blackစီရန်တောင်စီလာဝဲလေထိုသူကိုသေးချာကြည့်လိုက်ရအဆွဲနေရာတွင်ရွေသားစိုက်ထားသည်ကိုတွေ့ရ၏ထို့သူအဆွဲဤဘေးမှသွားကလည်းကျိုးနေသည်ကိုတွေ့ရ၏ထို့ကြောင့်မမကြီးသည်လိုင်စင်ဖြင့်ဝယ်၍ကင်သောခြာတော်မျိုးတနက်ကိုဖက်ဆန်အိမ်အတွင်းမှထုတ်၍ထိုသူ၏ရင်ဝါသို့ချိုးချိန်ပြီးလင်ပြေးဖို့မကြမ်းနဲ့နော်ကြီးစန်းကကြောကနေဖောက်ထွက်သွားမယ်ဟုပြောပြီးလင်လက်ရဖမ်းဆီးလေထို့နောက်တွင်ကစီရန်ပိုင်ရှင်ကိုမာရင်ကိုအကြောင်းပြု၍ဓမြအဖွဲတစ်ဖွဲလုံးကိုဖန်စီရမိလီတော်တည်းတပ်ပေတတာကာမတကာတက်ဆက်ထဲမှာပဲမမကြီးဖန်ပေသောဓမြမှုတစ်ခုဆိုတာလေးကိုပါတင်ဆက်ချင်ပါတယ်ရှင်တနေ့တွင်မမကြီးသည်ရဲစခန်းသို့ရောက်လာပြီးလင်စခန်းမုနှင့်တွေ့ဆုံလေဒီကမကြီးကဘာကိစ္စလဲခင်ဗျအရေးကြီးတဲ့တည်နေပြေးခြင်းလို့ပါနာမည်ကြီးဓမြမဲညူဟာလွတ်လာပြီးရှင်ကျွန်တော်တို့စီအဲ့ဒီတရင်ဝင်ပြီးပါပြီအဲ့ဒီလိုဓမြကြီးတွေကလွတ်လာလာခြင်းမှာတပွဲတလန်တိုက်ခိုက်တတ်တယ်ရှင်ဘာဖြစ်လို့လဲဆိုတော့နောက်ပေါက်ဓမြတွေကသူတို့ကိုလေးစားအောင်ပေါ့အခုအမကြီးပြောတဲ့စကားကိုရာဇဝဲမှုဆိုင်ရာစိတ်ပညာစာအုပ်မှာဖတ်ဖို့တလို့လိုပါပဲပေါ့တော့မပေါ့စေခြင်းမူရှင်မဲညိုနဲ့ဓမြလက်သေးကလေးတွေကကျမတို့အိမ်သားကလက်ဖက်ရည်ဆိုင်တွေအကြော်ဆိုင်တွေမှာမတရားတွေ့နေရတယ်ဒီနားကမြို့အထွက်နေရာရှင်လူတော့နည်းနည်းပြတ်တယ်ကျမတို့အိမ်မပါပဲအစွန်ဖက်ကြတယ်ပတ်စံရှိတယ်အိမ်ကလည်းသုံးအိမ်ရှိတယ်သူတို့အလုံးလုံးရင်တော့အစွန်ဆုံးအိမ်ကိုလောက်ကြလိမ့်မယ်ထင်တယ်အဲ့ဒီအိမ်ကယောက်ျားရင်မကြီးမရှိဘူးအပြိုကြီးညီမတွေစုနေကြတာဝင်ချင်ရင်တော့တကြံအကျိုးရက်လောက်မှဝင်ကြလိမ့်မယ်အဲ့ဒီတော့နည်းနည်းလေးကူးစိုက်ပေးဖို့အကြံလာပေးတာပါ
ကောင်းပါပြီခင်ဗျာအမကြီးပြောတဲ့အကြံကိုလေးနဲ့ထားပါမယ်ကျွန်တော်တို့စီကလည်းလူချထားပေးပါမယ်နောက်ထပ်ရောအမကြီးအနေနဲ့ဘာများစီစဉ်ခြင်းမသေးတယ်လဲတခုတော့ရှိရဗျသူတို့ကိုဓမြရိမန်းတိပေးမယ်မတိုက်သေးဘဲနဲ့ကျွန်တော်တို့ဘက်ကဂျိုးပြီးဖမ်းထားခွင့်မရှိပါဘူးအာအဲ့ဒီလိုလုပ်ဖို့မဟုတ်ပါဘူးရှင်အရေးကြောင်ဖြစ်လာလို့အကြောင်းကြားရင်ရှင်တို့စီကချက်ချင်းရောက်လာဖို့ပဲအာဒါတော့မပူနဲ့အမကြီးအကြောင်းကြားတာနဲ့ဒီကောင်လေးကိုဝိုင်းပြီးသားဖြစ်အောင်ကျွန်တော်စီကကြွန့်ကျင်တဲ့လူစိုးရင်းဆရာဖဆွေတဲ့ဆရာနိုင်လင်းစိုးတို့ကိုလက်နဲ့ပြေစုံလူပြေစုံနဲ့လှုပ်လိုက်ပါမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။မမကြီးသည်အိမ်သို့ပြန်ရောက်သောအခါ၌မြို့အထွတ်မှအိမ်သုံးအိမ်နဲ့အပြိုကြီးညီမသုံးယောက်နေသောအိမ်သို့သွားရောက်ကအမအကြီးဆုံးဖြစ်သောမလှသွဲနှင့်သွားရောက်တွေ့ဆုံ၍အသွေးအသွေးတို့အိမ်ကိုဓမြတိုက်ဖို့အရေးနမိတ်တွေတွေ့နေရတယ်တတိဝိရိယနဲ့နေကြနော်ဟုပြောလိုက်ရမလာသွဲကဟုတ်လားမမကြီးအိမ်မကလည်းလေပြိုကြည့်ညီမတို့ဖြောက်ပဲရှိတာယောက်ျားသားမရှိဘူးခက်တော့တာပဲမမကြီးအကဲပါအောင်ဟုပြောလေထို့ကောင်မမကြီးကမပူပါနဲ့ဒီကကဲဖို့ရောက်လာတာပဲဟုဆိုကလျှက်စစ်သမားကိုတယ်လီဖုန်းဆက်၍ခေါ်လိုက်ပြီးလင်းမိခင်တစ်တာကိုဖွင့်လိုက်သည်နိခါမူးပေါ်တွင်ထွန်းထားသောမီးလင့်သွားစေရန်ပြုလိုခိုင်းထို့သို့ပြုလိုခိုင်းပြီးနောက်တီချအောင်ဆစ်စီပြီးမှမမကြီးကအသွေးဓမြကမိခင်တစ်တာတော့တောင်းရင်ငင်းမနေနဲ့ပေးတာပေးလိုက်ဖြွင့်ပေးဆိုရင်လည်းဖြွင့်တာပေးလိုက်အသွေးကမိခင်တစ်တာဖြွင့်လိုက်တာနဲ့ခေါင်းမိုးပေါ်မှာတက်ထားတဲ့မိကလင်းပြီးသားပဲအဲ့ဒါဆိုရင်တော့ဓမြတိုက်ခံနေရတယ်လို့သိရပြီအဲ့ဒီအချိန်မှာစက်ခန်းကရဲတွေကလည်းဝိုင်းပြီးသားပဲတကိုင်းလုံးကိုလက်ရဖမ်းမိနိုင်တယ်ဟုပြောလိုက်လေသည်ထို့နောက်မမကြီးသည်ရဲစက်ခန်းသို့တယ်လီဖုန်းဆက်၍ဒီညပျိုကြီးညီမသုံးယောက်အိမ်ကိုဓမြတိုင်မှာတည်ချာကြောင်းအစဉ်သင်ရှိစီလူချောင်းကိုတိုင်ကြလေသည်ထိုကစကံမှုကိုဝင်းတွင်ကစိတ်ချအမကြီးကျွန်တော်တို့ဘက်ကအသင့်ရှိနေပါတယ်ဟုပြောလိုက်လေသည်ည6နာရီတွင်ရဲသား9ယောက်နှင့်ရဲကြက်9ပါးဆွေရဲကြက်9လင်းဆိုးဆိုသူတို့သည်မမကြီးအိမ်သို့ရောက်လာလေထိုကမမကြီးကကိုနိုင်လင်းဆိုးတို့အဖွဲကဟိုးဆွန်ဆုံးကပျိုကြီးမမသုံးယောက်အိမ်ဘေးမှာကင်းပုံဝင်နေကြပေါ့ရှင်တို့နဲ့ပါလာတဲ့စကားပြောချက်သုံးလုံးတည်းကတလုံးကိုတော့ကျမနဲ့ထားခဲ့ပေါ့အဲ့ဒီစကားပြောချက်နဲ့အကြောင်းကြမယ်လေရှင်တို့ဝင်ကြပေါ့ရှင်တို့စီကနေကွက်ထွက်လာတဲ့ဓမြကိုအမိဖမ်းဖို့ဒီနားကလူတွေနဲ့ညှိထားတယ်ဒီနားကလူငယ်တွေကတော့တနက်တွေဘာတွေပဲရှိပါမလဲလေးကွာနဲ့ပေါ့ဒါပေမဲ့မပူပါနဲ့လုံရဲကန်ရဲတဲ့လူငယ်တွေကကျမရွေးထားတာကလုံရဲကန်ရဲတဲ့လူတွေကြီးပဲသူတို့ကိုမအိပ်ရအောင်တော့ကျမကစက်သားကာလာသားဟင်းချက်ထားတယ်လေသူတို့ထမင်းဆိုင်စောင့်ကြလိမ့်မယ်သူတို့နဲ့လူချင်းမမအောင်လဲဇကဝက်ပေးထားမယ်အဲ့ဒီဇကဝက်ကမှော်ပြီးတဲ့ရက်ဘယ်သူလဲလို့မေးတဲ့ကမှော်ပြီးလို့ဖြေခန့်ရင်ကို့လူလို့နားလဲပါဟုမှာချလိုက်လေသည်အပြိုကြီးမလှသွဲတို့အိမ်မိုးပေါ်မှာမီးလုံးကိုမျက်ကြည်မပြတ်စောင့်ကြည့်နေလေ၏ည12နာရီခွဲသောခါ၌ထိုအိမ်မိုးပေါ်မှာမီးလုံးသည်ဖြတ်ကတဲ့လင်းလာလေသည်ထိုကောင်မမကြီးသည်စကားပြောဆက်ဖြင့်ရဲကြက်နိုင်လင်းဆိုးတို့အားခေါ်ကအကြောင်းကြားလိုက်လေရဲကြက်တို့သည်တနတ်ဖောက်၍ဝိုင်းပြီးလင်းဓမြများကိုအယမိဖမ်းဆီးကြလေသည်ဓမြအချို့လွတ်၍ထွက်သွားတော်လဲမမကြီး၏လူများဖြင့်ပတ်ပင်တို့ကအဖမ်းခံလိုက်ကြရပြန်လေသည်ထိုကြောင့်ထိုညကဓမြဖမ်းပွဲကြီးသည်အောင်မြင်စွာပြီးဆုံးသွားလေထို့သောပြီးဆုံးသွားပြီးနောက်ထောင်တွဲဓမြ၏ဒုက္ခပေးမှုလည်းနောက်ထပ်ပေါ်မလာတော့ချေစကံမှုအိုးဝင်းလွင်လဲမမကြီးနှင့်တွေ့ဆုံကဓမြများဤတရင်ရပုံကိုစစ်ချက်ယူဤစကံမှုအိုးဝင်းလွင်ကတခုပဲမေ့စရာရှိတဲ့ဒေါ်မမကြီးရဲ့ဓမြတွေဒီညတိုက်မယ်ဆိုတာခင်ဗျားကဘာကြောင့်အတက်သိနေရတာတော့ဟုမေးလိုက်ရမမကြီးကဒီလိုအိုးဝင်းလွင်ဟိုးရွာထိတ်ညောင်မင်းသားကခလေးတယောက်ကိုမုံဘိုးပေးပြီးကြိခိုင်းထားရတယ်ရွာဦးညောင်မင်းကနတ်စင်မှာဓာလန်လက်နဲ့တွေတင်ပြီးမိတွေထွန်းပူဇော်တာတွေ့ရင်ဘယ်သူပဲလှုပ်လှုပ်အန်တီကိုပြော့လို့မှားထားရတယ်အဲ့ဒီကလေးကလာပြီးပြောတယ်လေအဲ့ဒီကလေးကဓမြတွေဒီညလှုပ်ရှားမယ်ဆိုတာအပိုင်းသိပြီဒါကြောင့်ဦးဝင်းလွင်ကိုအကြောင်းကြားလိုက်တာပေါ့ဟုပြောလိုက်ရဦးဝင်းလွင်ကဒေါမမကြီးရဲ့တော်လိုက်တာဗျာခင်ဗျရဲတဲ့ဝင်မလားဗျခင်ဗျလိုရဲမင်းမျိုးကျွန်တော်တို့ရဲတပ်ဖွဲ့မှာလိုနေတယ်ဗျာဟာဆီယမင်းတင်ကကစားပလင်းနှိမ့်မအောင်ဆိုစုံတော်ဝိတုရေးတယ်ဗျာခင်ဗျားကိုကျွန်တော်တို့ကစားပလင်းနှိမ့်မေဆိုပြီးရေးချင်တာဗျာဟုပြောလိုက်ရမမကြီးကတိတ်လည်းမမြောက်ပါနဲ့စကံမှုကြီးရဲ့ကျမကမျက်နှာမထားတတ်လို့ပါဟုပြောကနှစ်ယောက်သားရီမောလိုက်ကြလေတော့တည်းတက်ပေတက်တာကာမတကဆီယမင်းတင်ခါရဲ့စားပလင်းနှိမ့်မအောင်နဲ့
ဆောင်းတာဝိထုတွေကိုစက်တိုက်ဖက်ပြနေတော့နားတွေပြန်အညောင်းမိသွားမလားလို့သူတားကမနက်ပိုင်းဖက်ပြနေတဲ့ဒီစားပလင်းနှင်းပေါင်ဇလန်တွေကိုခဏရက်ထားပြီးတော့ညနေပိုင်းမှာလာပြီးတော့လေဆုံတော့ကလည်းမဖက်ရမနေနိုင်တော့လာဖက်ပြတာပါလို့နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမသူတားပါ